နေစင်မနဲ့ဒေသနာစီစဉ်ကနေအားလုံးကိုတဖန်ပြန်လဲကျူဆုံနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီကနေ့မနဲ့အားလုံးနဲ့အတူတူခံယူတည်ဆောက်ခြင်းနဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့အစာရှောင်ဆုတောင်းခြင်းရဲ့အကျိုးကျေးဇူးအပိုင်းရှိဖြစ်ပါတယ်အစာရှောင်ဆုတောင်းခြင်းဟာကျွန်တော်ယုံကြည်သူတွေအပေါ်မှာဘယ်လိုအကျိုးတက်ရောက်မှုရှိတယ်လဲဆိုတာကိုစက်တိုက်ဝင်ကလာတာဒီကနေ့ရှေ့ရမြောက်နေ့ဖြစ်ပါတယ်ဆိုတော့ဒီကနေ့မှာအစာရှောင်ဆုတောင်းခြင်းကနေရတဲ့အကျိုးကျေးဇူး၈မျိုးတမျိုးကဘာလဲဆိုတော့ဖယားသခင်ရဲ့ထက်ဆင့်ကောင်းကြီးမင်္ဂလာတွေကိုရနိုင်တယ်ဆိုတာကိုကျွန်တော်ခွန်အားပေးချင်တာဖြစ်ပါတယ်အခြေပြုခြင်းတစ်ချက်အနေနဲ့ဧဒရာဝတ္ထုခန်းကြီး9အငယ်30ကနေ30နှစ်အထိကိုကျွန်တော်ဖတ်ပြမှာဖြစ်ပါတယ်ယူဒအမျိုးသားမော်ဒကဲနဲ့မိဖယားဧဒတာမာထား၍ယူဒလူတို့သည်ကိုယ့်အဖို့နှင့်တားဆင်မြေးဆက်အဖို့စီရင်သည့်အတိုင်းချင်းချက်တော့အချိန်၌အစာရှောင်ခြင်းဆုတောင်းခြင်းနှင့်တကားပူရာနေတို့ကိုအမြဲစောင့်စီခြင်းကအာရွေယုနိုင်ငံတော်တွင်တိုင်းပြည်129ပြည်၌ရှိသောယူဒလူအပေါင်းတို့နေရာတို့ငြိမ်သက်စေသောတစ္ဆာစကားနှင့်ထိုမာစာကိုမော်ဒကဲပေးလိုက်လေ၏ဧဒရာစီရင်တော်အားဖြင့်ပူရာနေတို့ကိုစောင့်ရာထုံးစံသည့်အမြဲတည်၍ဤစာ၌ရေးထားလျက်ရှိသည်ဧဒရာနှင့်သူ့ရဲ့အကိုဝန်းခွဲမော်ဒကဲဖယားသခင်ရဲ့အတုံးတော်ခံခြင်းကြောင့်ဂျူးလူမျိုးတွေလူမျိုးသုံးတက်ဖြတ်တဲ့ဘေးအန္တရာယ်ကနေသူတို့လွတ်မြောက်ခဲ့တယ်အဲ့ဒါဟိုအစာရှောင်ချင်းကနေသူတို့ဘေးအန္တရာယ်ကနေလွတ်မြောက်ခဲ့တာနော်အခုနောက်ထပ်ရှူတောက်တစ်ခုကနေပေါ်ပြချင်တာကအဲ့ဒီဘေးအန္တရာယ်ကနေလွတ်မြောက်ပြီးတဲ့နောက်မှာအေးတဒါနဲ့သူ့ရဲ့အကိုဝန်းခွဲကပေါင်းပြီးမှစာရေးပြီးတော့မှပူရာနေဆိုတဲ့နေ့ကိုထူထောင်လိုက်တယ်တဲ့ဘာလို့ထူထောင်လဲဆိုတော့ဖယားသခင်တိငါတို့ဂျူးလူမျိုးတွေကိုလူမျိုးသုံးတက်ဖြတ်တဲ့အန္တရာယ်ကနေကယ်တင်ခဲ့ပါလားဆိုတဲ့အရာကိုနှစ်တိုင်းအောင်မေဖို့ရန်အတွက်ပူရာနေဆိုတဲ့နေ့ကိုထူထောင်ပြီးတော့မှဂျူးလူမျိုးတစ်မျိုးလုံးနှစ်စဉ်နှစ်တိုင်းအဲ့ဒီနေ့ရောက်လာတဲ့ခါမှာဖယားသခင်ကသူ့ကိုလူမျိုးသုံးတက်ဖြတ်တဲ့အန္တရာယ်ကနေကယ်တင်ခဲ့ကြောင်းသွားအောင်မေရတယ်သွားဆင်နွှဲရတယ်အထူးသဖြင့်အဲ့ဒီနေ့မှာမလုပ်ရလဲဆိုတော့အစာရှောင်ဆုတောင်းရတယ်တဲ့ဒါကတနည်းအားဖြင့်ဟိုမတူတဲ့ရှူတောင်းကနေကျွန်တော်မိမောင်းထိုးပြချင်တာကဒါတနည်းအားဖြင့်ဘာကိုတွေ့လဲဆိုတော့ဖယားသခင်ရဲ့သူတို့အပေါ်မှာထားခဲ့တဲ့ဂျေဇူးတရားကြီးမားတဲ့ဖယားသခင်ရဲ့အံ့ဩပွေဂျေဇူးတော်လက်ရာကိုအမြဲတမ်းအောက်မေ့တာလူရင်းတူရှင်းပြောမယ်ဆိုရင်ဖယားရဲ့ဂျေဇူးတော်ကိုအမြဲတမ်းအောက်မေ့တတ်တဲ့သူတွေပေါ့နော်အစာရှောင်ပြီးမှကိုအောက်မေ့တာနော်ဒါကအစာရှောင်ဆုတောင်းခြင်းများတော့အဖြစ်တစ်ခုခုကိုလိုအပ်လို့ကျွန်တော်တို့ဆုတောင်းတာများတယ်။ဒါပေမဲ့ဒီတစ်ခုကလေအာဖယားသခင်ရဲ့ဂျေဇူးတော်ကိုအောင်းမေးတဲ့အခါမှာအစာရှောင်ဆုတောင်းတာနော်။ဖယားသခင်ရဲ့ဂျေဇူးတော်ဖယားသခင်ရဲ့သူ့အပေါ်မှာထားခဲ့တဲ့လက်ရာတော့ဖယားသခင်ရဲ့ကယ်တင်ပေးခြင်းကိုအစာရှောင်ဆုတောင်းခြင်းနဲ့အောင်းမေးတာအတိအမှတ်ပြုတာ။ဖယားသခင်ဒါမဟုတ်လို့ရှိရင်ငါတို့လူမျိုးသုံးတက်ဖြတ်မှုထဲမှာပါရပြီ။ဖယားသခင်ရဲ့ကယ်တင်ခြင်းဒါမဟုတ်ရင်ဒီကနေ့ငါတို့အတယောက်မှအသက်ရှင်နေနိုင်မှာမဟုတ်ဘူးဆိုပြီးမှအဲ့ဒီဖယားသခင်ရဲ့ကယ်တင်ခြင်းကိုနှစ်စဉ်နှစ်တိုင်းတားဆင်မြေးဆက်အဆက်ဆက်ဒီကနေ့တိုင်အောင်အခုကျွန်တော်တရားဟောနေတဲ့ဒီကနေ့တိုင်အောင်ဣသရေလနိုင်ငံမှာလေဂျူးလူမျိုးတွေဒီကနေ့တိုင်အောင်ပူရာနေဆိုတဲ့နေ့ကိုအစာရှောင်ဆုတောင်းပြီးတော့မှစောင့်ရကြတယ်အခုပဲဖယားသခင်ရဲ့ကယ်တင်ခြင်းယေရှုကိုပြန်လဲအောက်မေ့တာဆိုတော့အဲ့ဒီလူမျိုးဖယားသခင်ရဲ့ကေတင်ချင်းဂျေဇူးကိုပြန်လဲအောင်းမေးတဲ့အခါမှာတမချင်းစာတအုပ်လုံးကိုတေချာလေ့လာမယ်ဆိုရင်ဖယားသခင်ရဲ့ဂျေဇူးတော်ကိုမမေ့ဘဲနဲ့ဖယားရဲ့ဂျေဇူးတော်ကိုအမြဲတမ်းအောင်းမေ့တတ်တဲ့သူတွေပေါ်မှာဖယားသခင်ရဲ့ထက်ဆင့်ကောင်းကြီးလည်းအမြဲတမ်းတက်ရောက်တယ်တဲ့တမချင်းစာထဲမှာဖတ်ကြည့်နော်ဂျေဇူးတော်ချီးမွမ်းတတ်တဲ့သူတယောက်ဟာသူ့ရဲ့အသက်တာမှာဖယားသခင်ကအရင်ပြုခဲ့ပေးတဲ့ကောင်းကြီးမင်္ဂလာထက်ဆင့်ပြီးမှကောင်းကြီးမင်္ဂလာအမြဲတမ်းပေးတယ်ဒါကြောင့်လဲကဘာပေါ်မှာကြီးလိုက်ပါကဘာပေါ်မှာပညာအရှိဆုံးလူတွေကဂျူးလူမျိုးတွေဖြစ်တဲ့ညီကိုမောင်မတို့အင်ဆွေးနိုင်ငံမှာတကက်ကန္နာရအแทမှာလေသူတို့ကိုစိမ့်လန်းတဲ့တောအဖြစ်ဘုရားသခင်ကလုံနိုင်အောင်ဉာဏ်ပညာပေးထားတယ်ဘုရားသခင်ကသူတို့အမှန်ဆိုရင်ဂျူးတွေနေတဲ့အင်ဆွေးနိုင်ငံဆိုတာတကက်တောကန္နာရเนาะရေမရှိတဲ့နေရာတွေများတာအဲ့ဒီလိုရေမရှိတဲ့ကန္နာရမှာဖယားသခင်ကဂျူးလူမျိုးကိုအထူးပဲဉာဏ်ပညာပေးပြီးတော့မှစိမ့်လန်းတဲ့တောတောင်တဘွားတွေစိုက်ပျိုးမွေးမြူရေးတွေဖွင့်ဖြိုးအောင်ဖယားသခင်ကသူ့ကိုကောင်းချီးပေးတယ်ဉာဏ်ပညာပေးတာအဓိကအဖြစ်ဆိုလိုချင်တာက
အမြဲတမ်းဖယားသခင်ရဲ့ကြီးစုတော်ကိုအောင်းမိတ်ပြီးမှအစာရှောင်ဆုတောင်းတတ်တဲ့ဂျူးလူမျိုးတွေကိုဖယားသခင်ထက်ဆင့်ထက်ဆင့်ထက်ဆင့်ကောင်းချီးပေးတာ။တမန်ကျင်းစာထဲမှာအဲ့လိုမျိုးကြီးစုတော်ချီးမွမ်းတဲ့အခါမှာဖယားသခင်ရဲ့အလိုတော်ဖြစ်တဲ့အတွက်ကြောင့်ဖယားသခင်နှစ်သက်တဲ့အရာဖြစ်တဲ့အတွက်ကြောင့်ဖယားသခင်ကောင်းချီးပေးမယ်ဆိုတာအများကြီးဖော်ပြထားတယ်။အဲ့ဒီလိုအများကြီးဖော်ပြထားတဲ့အထဲမှာကျွန်တော်တစ်ချက်ပဲဖတ်ပြမယ်။အဲ့ဒါကတော့ဘယ်မှာလဲဆိုတော့90ခုမြောက်တော့စာလံအပိုက်ငယ်14နဲ့15မှာတော့ကျွန်တော်ဒီချက်လေးဖတ်ပြမယ်။ဂျေဇူးချီးမွမ်းခြင်းရစ်ကိုဖယားသခင်အားပူဇော်လော။တစ္ဆာဂတိထားသည့်အတိုင်းအမြင့်ဆုံးသောဖယား၌တစ္ဆာဝုကိုဖြေလော။အမှုရောက်သည့်ကာလ၌ငါ့ကိုပတ္ထနာပြုလော။ငါဒီကေလွတ်မည်။တင်းဒီလဲငါ့ကိုချီးမွမ်းလိမ့်မည်ဟုမိန့်တော်မူ၏တဲ့။ဂျေဇူးတော်ချီးမွမ်းတဲ့သူတယောက်အပေါ်မှာလေဖယားသခင်ရဲ့ကယ်တင်ခြင်းဖယားသခင်ရဲ့နှဆတော်ကောင်းကြီးဖယားသခင်ရဲ့ထက်ဆင့်တော်ကောင်းကြီးကအမြဲတမ်းအမြဲတမ်းအဲ့ဒီလူတွေနဲ့အတူတူရှိတယ်တဲ့ဘယ်လိုလူတွေနဲ့လဲဂျေဇူးတော်ချီးမွမ်းတတ်တဲ့သူအထူးသဖြင့်သူတို့ရဲ့အတ္တတာထဲမှာဖယားသခင်ရဲ့ကောင်းကြီးမင်္ဂလာဖယားသခင်ပြုတဲ့ကယ်တင်ခြင်းဖယားသခင်ပြုတဲ့အံ့ဩပွေဂျေဇူးတွေကိုအမြဲတမ်းအောင်မေ့ပြီးမှဂျေဇူးတော်ချီးမွမ်းတတ်တဲ့သူတွေရဲ့အတ္တတာမှာဖယားသခင်ရဲ့ကောင်းကြီးတွေလည်းဆက်တိုက်ရှိနေမယ်တဲ့ဆိုလိုချင်တာကဒီကနေ့အစာရှောင်ဆုတောင်းခြင်းနဲ့ပတ်သက်ပြီးမှမတူတဲ့ရှုတောင်းတစ်ခုကနေကျွန်တော်မြင်စေချင်တာကအစာရှောင်ဆုတောင်းမြတ်ဂျေဇုတော်ချီးမွမ်းတဲ့အဲ့ဒီအေးတဒါနဲ့သူ့ရဲ့ဆွေစင်မျိုးဆက်တွေဂျူးလူမျိုးတွေအားလုံးပေါ်မှာဖယားသခင်ရဲ့ထက်ဆင့်ကောင်းကြီးမင်္ဂလာရှိနေတယ်ဆိုတာကျွန်တော်မြင်စေချင်တယ်မိမောင်းထိုးပြချင်တယ်အခုနားထောင်နေတဲ့ယုံကြည်သူခရိယန်တွေနဲ့ကျွန်တော်ရဲ့အတ္တတာကိုပြန်လည်ဆန်းစစ်ရအောင်ဖယားသခင်ပြုတဲ့ဂျေဇုတော်ကျွန်တော်ပေါ်မှာရှိလားမရှိဘူးလားတဲ့အပေါ်မှာဘုရားသခင်ပြုတဲ့ဂျေဇုတော်ရှိလာညီကိုမောင်တော်တို့ကွန်မန့်ထဲမှာမှတ်သွားကြည့်အောင်ဘုရားသခင်ပြုတဲ့ဂျေဇုတော်ကျွန်တော်အပေါ်မှာအများကြီးရှိပါတယ်ဆိုမှဝန်ခံသွားကြည့်အောင်ကွန်မန့်ထဲမှာကျွန်တော်ယုံကြည်တယ်အခုနားထောင်နေတဲ့ယုံကြည်သူခရစ်ယာန်တွေအသက်တာထဲမှာအ ਨੇ အများဘုရားသခင်ရဲ့ဂျေဇုတော်ရှိကိုရှိတယ်ဒါဆိုရင်အဲ့ဒီဂျေဇုတော်ကိုကျွန်တော်မေးချင်တယ်အမြဲတမ်းဂျေဇုတော်ချီးမွမ်းလားအိုးလွန်ခဲ့တဲ့10နှစ်လွန်ခဲ့တဲ့နှစ်20လွန်ခဲ့တဲ့နှစ်30နော်ကျွန်တော်ရဲ့ဘဝမှာတုံးဖို့ကျွန်တော်အဖေမေဘဝမှာကျွန်တော်ရဲ့အဖိုးအဖွားခေတ်ကာလမှာဖယားသခင်ပြုတဲ့ဂျေဇုတော်ကိုမမေ့ဘဲနဲ့ဒီကနေ့တိုင်အောင်ချီးမွမ်းနေတဲ့သူရှိလားရှိတယ်ဆိုရင် comment ထဲမှာမှတ်တော့ပါဖယားသခင်တင့်ကိုကောင်းချီးပေးပါလိမ့်မယ်ဘာလို့လဲဆိုတော့ဒီကနေ့ပြောနေတာအဲ့ဒီကိစ္စပဲအထူးတစ်ဖြစ်အစာရှောင်ပြီးမှဂျေဇုတော်ချီးမွမ်းဘူးလား okay တင်အရင်တော့ကြားဘူးချိန်မှကြားဘူးမယ်နော်ဂျေဇုတော်ချီးမွမ်းတယ်ဆိုတာအစာရှောင်မှဂျေဇုတော်ချီးမွမ်းလို့ရတယ်โอเคเนาะถ้าပြောမယ်เนาะជីសុរោឈីមွမ်းတယ်ဆိုတော့အစာရှောင်ဆုတောင်းမှလည်းជីសុរោឈីមွမ်းလို့ရတယ်ဒါကအင်မတန်မူမြတ်တဲ့အရာဖြစ်တယ်အဲ့ဒီလိုအစာရှောင်ဆုတောင်းမှជីសុរោឈីមွမ်းတတ်တဲ့သူတွေအပေါ်မှာဖယားသခင်ရဲ့ထက်ဆင့်တော့ကောင်းကြီးမင်္ဂလာအမြဲတမ်းရှိတယ်ဆိုတာဒီကနေ့တမန်ချင်းစာအဖြစ်ကျွန်တော်တို့လေ့လာခွန်အားယူခွင့်ရတယ်ဟာလေလုယာထိုဖယားခင်နာမှာတာ၍ဘုန်းကြီးပါစေโอเคညှိကုန်းချုပ်ရအောင်เนาะဒီကနေ့ပြောသွားတာကအစာရှောင်ဆုတောင်းခြင်းအကျိုးကျေးဇူးအပိုင်း၈မျိုးတမျိုးပေါ့เนาะအစာရှောင်ဆုတောင်းခြင်းရဲ့အကျိုးကျေးဇူးအများကြီးထဲမှာဒီကနေ့ပြောသွားတာကဘာလဲဆိုတော့ထက်ဆင့်တော့ကောင်းကြီးမင်္ဂလာကျွန်တော်တို့ရနိုင်တယ်။ဖယားသခင်ရဲ့ဂျေဇူးပြုခဲ့တဲ့အရာကိုကျွန်တော်တို့အစာရှောင်ဆုတောင်းခြင်းနဲ့အောက်မေ့တဲ့အခါမှာ okay တတိထားတော့ဒီကနေ့ပြောတဲ့အစာရှောင်ဆုတောင်းခြင်းကတခုခုကိုလိုချင်လို့အစာရှောင်ဆုတောင်းနေတာမဟုတ်ဘူး။ဂျေဇူးတော်ချီးမွမ်းတာအစာရှောင်ဆုတောင်းခြင်းနဲ့ဂျေဇူးတော်ချီးမွမ်းတာဖယားသခင်ရဲ့ဂျေဇူးတော်ကိုအစာရှောင်ဆုတောင်းခြင်းနဲ့အောက်မေ့တာ။အဲ့ဒီလိုအောက်မေ့တဲ့အခါမှာတဲ့ဖယားသခင်ကအဲ့ဒီလိုဂျေဇူးတော်အောက်မေ့တတ်တဲ့သူကိုလေအစာရှောင်ဆုတောင်းခြင်းနဲ့ကျေးဇူးတော်အောင်မေးတတ်တဲ့သူကိုထက်ဆင့်ကောင်းကြီးမင်္ဂလာချပေးမယ်။အဲ့ဒီလိုလူရဲ့အတ္တထဲမှာအံ့ဩပွေကောင်းကြီးမင်္ဂလာအစ30အစ60အစ100အမြဲတမ်းလိုက်ပါနေတယ်ဆိုမှကျွန်တော်ခွန်အားပေးခြင်းနဲ့မြင်စေခြင်းနဲ့တန်ရှင်တော်ဝင်းကျွန်တော်အလင်းပေးပါစေ။ဒါကြောင့်ချစ်တော်ညီကိုမောင်တို့အခုနားထောင်နေတဲ့သူကျွန်တော်အပါဝင်ကျေးဇူးတော်ချီးမွမ်းတဲ့အခါမှာအစာရှောင်ဆုတောင်းမှကျေးဇူးတော်ချီးမွမ်းကြပါကုံလွန်လာခဲ့တဲ့ရက်တွေကိုကြည့်ပြီးမှဖယားသခင်တင့်အပေါ်မှာပြုခဲ့တဲ့အံ့ဩပွေနမိတ်လက္ခဏာအံ့ဩပွေဂျေဇုတော်အံ့ဩပွေကယ်တင်ခြင်းကိုအစာရှောင်ဆုတောင်းခြင်းနဲ့ဂျေဇုတော်ချီးမွမ်းကြည့်ပါတင့်တက်တာထဲမှာထက်ဆင့်တော့ကောင်းကြီးမင်္ဂလာတွေအရှံပဲဖြစ်လာလိမ့်မယ်လို့ခွန်အားပေးနဲ့ညှိကုံချုပ်ပါတယ်အတူတူကဆုတောင်းရအောင်ဂျေဇုတော်ချီးမွမ်းတဲ့ကိုယ်တော်ဒီကနေ့မနက်မှာလဲအစာရှောင်ခြင်းအကျိုးဂျေဇု၈မျိုးတမျိုးနဲ့အတူတူကလေလာခွန်အားယူခွင့်ရတယ်အလင်းပေးတဲ့တန်ရှင်တော်ဝင်တော်ဂျေဇူးတင်တယ်ကျွန်တော်တို့ရဲ့တက်တာထဲမှာဖယားသခင်ပြုတဲ့အံ့ဩပွေကယ်တင်ခြင်းနဲ့ဂျေဇူးတော်တွေကိုအမြဲတမ်းအောင်မိတ်တတိယတက်တော်သူများဂျေဇူးတော်ချီးမွမ်းတက်တော်သူများအထူးသဖြင့်အစာရှောင်ဆုတောင်းပြီးတော့မှဂျေဇူးတော်ကိုအောင်မိတ်တက်တော်သူများကျွန်တော်တို့ဖြစ်ခွင့်ပေးပါမိကြောင်းဂျေဇူးတော်ချီးမွမ်းလဲဆုတောင်းတဲ့အခါမှာကယ်တင်ပန်းရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖဖခင်အာမင်တယောက်ချင်းစီတိုင်းပေါ်မှာဖျားရှင်တာ၍ကောင်းချီးပေးပါစေတော်